Yeah.
ပြထားသောရင်ကဲသို့ပေါင်းနေရမှာဖြစ်ပါတယ်ဒီခုကြည့်ကြည့်ကပြထားသောရင်ကဲသို့ပေါင်းနေခြင်းမပြုတ်ပါဘူးခင်ဗျာထားသောရင်ကဲသို့မောင်းနေရမှာဖြစ်ပါတယ်ခင်ဗျာ